ကိုယ့်ရဲ့ဖုန်းကမလိုလားအပ်တဲ့ data တွေနဲ့ပြည့်နေမယ်ဆိုလို့ရှိရင်ဆက်ကလည်းအလိုလိုလေးသွားတတ်တယ်ပေါ့နော်ဒါကြောင့်မလို့ကိုယ့်ရဲ့ဖုန်းကိုမကြာခဏတန့်ရှင်းလုပ်ပေးဖို့လိုပါတယ်အနည်းဆုံးတစ်ပတ်ကို2ကြိမ်လောက်တော့တန့်ရှင်းလုပ်ပေးပေါ့နော်ကဲဘယ်လိုမျိုးတန့်ရှင်းလုပ်ရမလဲမသိသေးဘူးဆိုရင်တော့ဒီဗီဒီယိုလေးကိုဆုံးအောင်ကြည့်သွားပါဖုန်းတန့်ရှင်းလုပ်ဖို့အတွက်နည်းလမ်း2ခုရှိပါတယ်တစ်ခုကကျတော့ Chrome နဲ့ကနေပြီးတော့တန့်ရှင်းလုပ်တာပါနောက်တစ်ခုကတော့ဒီဖုန်း setting နဲ့ကနေပြီးတော့တန့်ရှင်းလုပ်တာပေါ့နော်အရင်ဆုံးဒီဖုန်း setting နဲ့ကနေပြီးတော့တန်ရှင်းလုပ်တဲ့နည်းကိုပြပါမယ်ဖုန်း setting နဲ့ဝင်မယ်ပြီးလို့ဆိုရင် storage ဆိုတဲ့ဟာကိုရှာပါမယ် storage ကိုတွေ့ပြီဆိုရင်တော့အဲ့ဒါကိုတစ်ချက်နှိပ်လိုက်ပါပြီးရင်ဒီမှာ clean ဆိုပြီးပေါ်လာလိမ့်မယ်အဲ့ဒီ clean ကိုနှိပ်လိုက်ပါကဲဒါဆိုရင်တော့ဒါကိုယ့်ရဲ့ဖုန်းကိုစကန်ဖတ်နေရပါတော့ဖုန်းထဲမှာရှိတဲ့ data တွေကိုသူကစကန်ဖတ်နေတယ်ကဲပြီးရင်တော့အခုလိုမျိုး clean ဆိုတာပေါ်လာလိမ့်မယ်ဒီ clean ဆိုတာကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်တော့ရပါပြီကဲပြီးလို့ဆိုရင်တော့ဝေတို့ကဒီ Chrome နဲ့ကနေတဆင့်တန်ရှင်းလုပ်တဲ့နည်းကိုပြပါမယ် Chrome နဲ့ဝင်မယ်ပြီးရင်တော့ဒီမှာဘေးနားမှာရှိတဲ့အဆက်30ကိုနှိပ်လိုက်ပါဒီဆက်30ကိုနှိပ်ပြီးရင် setting ဆိုတာပေါ်လာလိမ့်မယ် setting ကိုနှိပ်လိုက်ပါ setting နဲ့ဝင်ပြီးသွားပြီဆိုလို့ဆိုရင်တော့ဒီမှာဒီထဲမှာပဲတစ်ချက်ရှာလိုက်ပေါ့နော် site setting ဆိုတာရှိတယ်အဲ့ဒီ site setting ကိုတစ်ချက်ပြန်နှိပ်မယ်နှိပ်ပြီးသွားပြီဆိုလို့ဆိုရင်ဖုန်းရဲ့အောက်ဆုံးမှာပေါ့နော်ဒီမှာအောက်ဆုံးမှာ data store ဆိုပြီးတော့ရှိတယ်အဲ့ဒီဟာကိုတစ်ချက်ပြန်နှိပ်မယ်ကဲတွေ့လားဒီမှာ data store ဆိုတာကဲ data store ကိုတွေ့ပြီဆိုရင်တော့ဒီဟာကိုတစ်ချက်နှိပ်မယ်နှိပ်ပြီးသွားပြီဆိုရင်ဒီမှာဒါတွေကဒါဝေအသုံးပြုထားတဲ့ data တွေပေါ့နော်ဒီ data တွေကိုဖျက်ရမယ်ဒီ data တွေကိုဖျက်ဖို့အတွက်အောက်မှာ delete all data ဆိုတာကိုနှိပ်လိုက်ပါကဲ delete all data ကိုနှိပ်လိုက်ရင်ဒီမှာ delete ဆိုပြီးတော့ပေါ်လာလိမ့်မယ်ဒီ delete ကိုနှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်တော့ဖုန်းကို restart ပြန်လုပ်ရမယ်ပေါ့နော်ဖုန်း restart လုပ်ဖို့အတွက်ဆိုလို့ဆိုရင်ကိုယ့်ရဲ့ဖုန်းကို power အဖွင့်ပိတ်လုပ်တဲ့ clock ကလေးရှိတယ်အဲ့ဒီ clock ကိုလက်နဲ့ကြာလေးဖိထားလိုက်မယ်ဆိုလို့ဆိုရင်ဒီမှာ power off ရဲ့ restart ရဲ့နှစ်ခုပေါ်လိမ့်မယ်ဝေတော့ဒီအလယ်မှာရှိတဲ့အဖြူရောင်လေးကို restart ဘက်ကိုတွန်းတင်လိုက်မယ်ဒါဆိုလို့ဆိုရင်ရပါပြီပြီးရင်တော့ဆက်ဖွင့်ပြီးတော့အသုံးပြုလို့ရပါပြီအားလုံးအဆင်ပြေကြပါစေ